ဟောပြောပွဲကိုတနေ့လည်းရင်တနာရီတနာရီဘုန်းကြီးတို့ဟောပြောဖို့သတ်မှတ်ထားတာဖြစ်တဲ့အတွက်ကြောင့်တရဏဂုံသီလအလုံးသောဘုရားဘာသာသူတော်ရှင်တို့မှာပြည့်စုံပြီးသားလို့ဘုန်းကြီးတို့သတ်မှတ်ယူဆပါတယ်တို့ဖြစ်ရလွန်တရားတူတောင်းတဲ့အချိန်ကာလအတွင်းမှာ တရဏဂုံသီလခံယူခြင်းကိုဘုန်းကြီးတို့ပြည့်စုံပြီးတဲ့ပုဂ္ဂိုလ်တို့အတွက်ထမှန်၍တရဏဂုံသီလခံယူခြင်းမပြုကြပဲဘုရားရှိခိုးဖြင့်ဘုန်းကြီးတို့အခမ်းအနားကိုစတင်ကြရအောင်ဘုရားရှိခိုးနဲ့စတင်တဲ့အခါမှာဒီဟောပြောပဲအခမ်းအနားတို့တက်ရောက်လာကြတဲ့ပရိသတ်ထက်မှာ ဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်များပါလာခဲ့ရင်သူဘုရားရှိခိုးကိုမဆိုဘဲလွတ်လပ်စွာနေနိုင်ပါတယ်ဘုရားဘာသာသူတော်ရှင်တို့အတွက်ဤဘုရားရှိခိုးကိုလိုက်လှည့်လှဲလှဲဆိုကြရအောင်ပါဘုရားရှိခိုးကတော့ပလက်ဖို့မှာဘုန်းကြီးရေးပေးထားပါတယ်ပလက်ဖို့မှာဘုန်းကြီးရေးပေးထားပါတယ်စလုံး၃လုံးနဲ့ပါ ပါဠိစာပိုက်၃ပိုက်ထဲဖြစ်ပါတယ်အဲ့ဒီစာပိုက်ကိုကြည့်ပြီးတော့ဘုန်းကြီးကရှေ့ဥစွာ၃ခေါက်တိုင်ပေးလိုက်မယ်နောက်ထပ်ဘေးသ၃ခေါက်တဉ္စီတဉ္ညုတိဆိုကြဖို့ပါနမောဝိဝိဇဝါဒိနောနမော ဝိပိဇဝါဒီနောဝိပိဇဝါဒီနောအနန္တဇိနသာအနန္တဇိနသာနမောဝိပိဇဝါဒီနောဝိပိဇဝါဒီနောအနန္တဇိနသာ၃ခေါက်ဆိုလိုက်ကြပါနမောဝိပိဇဝါဒီနောအနန္တဇိနသာ နမောဝိပိဇဝါဒီနောအနန္တဇိနသာနမောဝိပိဇဝါဒီနောအနန္တဇိနသာအတိပဲလိုက်ဆိုကြရအောင်ဝိပိဇဝါဒီနောဝိပိဇဝါဒီနောအယယာ၌ ခွဲကြံစိတ်ဖြာဝေဘံလိရှိပေသောအနန္တဇိနသာအတိုင်းမသိယုံမာသောတရားတို့ကိုအောင်မြင်တော်မူသောမြတ်ဗုဒ္ဓအာ နမောကာယဝစီမနောချီလယဣဇလီညွလယလက်ဆောင်မောရွေရှိခောပါဤအရှင်ဘုရားလုံလောက်ပါပြီ အဲ့ဒီဘုရားရှိခိုးစာပိုက်ကလေးကိုနည်းနည်းကလေးဘုန်းကြီးတို့အရှင်းဥစွာရှင်းပြပါရစေဝိပိဇဝါဒီနောအနန္တဇိနသာဒါဗုဒ္ဓရဲ့ဂုံနှစ်ပုဒ်ဖြစ်ပါဝိပိဇဝါဒီအရာရာဝေပန်လေးရှိတယ်စီစစ်လေးရှိတယ် မြတ်ဗုဒ္ဓရဲ့တရားတော်ဟာဝေပန်စီစစ်ထိုက်တဲ့တရားအရာရာမှာဝေပန်စီစစ်တဲ့ဉာဏ်ရှိသူတို့ရဲ့တရားဖြစ်ပါတယ်ဗုဒ္ဓဝါဒမှာဝေပန်ခွင့်ရှိပါတယ်စီစစ်ခွင့်ရှိပါတယ်ဗုဒ္ဓဘာသာတရားတော်သည်ဘယ်လိုတရားလဲဆိုရင်ဒီဘက်ကဖော်ပြနေတယ်ဝေပန်စီစစ်ခွင့်ရှိတဲ့ဘာသာတရားမျိုးပါ ဝေပန်စီစစ်ခွင့်မရှိတဲ့ဘာသာတရားမျိုးမဟုတ်ဘူး
ဒီအကြောင်းအရာကိုနောက်ဆက်လက်ပြီးတော့ဘုန်းကြီးတို့ပြောသားမယ်ဟောပြောချက်တွေထဲမှာအကျေပြပါသွားပါလိမ့်မယ်အဲကြောင့်ဝိပိစဝါဒီတဲ့မြတ်စွာဘုရားဟာဘယ်လိုပုဂ္ဂိုလ်လဲဆိုရင်ဝိပိစဝါဒီအရာရာဝေပန်စီစစ်လိရှိတဲ့ပုဂ္ဂိုလ်တုတဆူဖြစ်ပါဘုန်းကြီးတို့ပရိသတ်ပေါင်းသူတော်ကောင်းတို့လည်းပဲဝေပန်စီစစ်တဲ့ဉာဏ်တော့ရှိရမှာပဲ ဝေပန်စီစစ်တဲ့ဉာဏ်ရှိမှဘုရားတို့ပရိသတ်ပန်သူတော်ကောင်းတို့ရဲ့ကိုယ်ွယ်ရာဟာမောင်မြတ်တဲ့ကိုယ်ွယ်ရာမျိုးဖြစ်နိုင်တယ်ဝေပန်စီစစ်တဲ့ဉာဏ်မရှိသူတို့ရဲ့ကိုယ်ွယ်ရာသည်မောင်မြတ်တဲ့ကိုယ်ွယ်ရာမျိုးမဖြစ်နိုင်ပါဘူးဒါကြောင့်ဝိပိစဝါဒီနောဆိုတာဟာကိုယ်ွယ်ခံတဲ့ဗုဒ္ဓရဲ့ဂုံကိုအာယုံပြုပြီးတော့ကိုယ်ွယ်ချမ်းတဲ့သူတော်စင်တို့မှာ စေမန္တေကိုယ်ွယ်ရာကိုရပါစေရကြပါစေဆိုတဲ့ဤရွယ်ချက်ဖြင့်ဝေဝန္တေဉာဏ်ရှိကြပါစေဆိုတဲ့ဤရွယ်ချက်ဖြင့်ဝိပိစဝါဒီနောဆိုတဲ့ဗုဒ္ဓရဲ့ဂုံတစ်ပုဒ်ကိုဘုန်းကြီးတို့ထုတ်ပြီးတော့ဒီကနေ့ရှေးကိုသွားမှုပြပါပါတယ်တိတိတမအာဘကမန္တရာဌိနံစံစံကာလမှာဗုဒ္ဓသာသနာတော်ထဲမှာ ယဟန်အယောင်ဆောင်ပြီးတော့တိဋ္ဌိညာစွာတို့ယဟန်ဝိရွေ့နေကြစေတို့ယဟန်တိဋ္ဌိယဟန်အတုတွေကိုယဟန်အစစ်နဲ့ခွဲဖို့ရအာသောကမင်းတရားကစစ်ဆေးမေးမြန်းသောအခါယဟန်တွေကိုတပါးချင်းတပါးချင်းအရှင်ဘုရားတို့ဗုဒ္ဓရဲ့ဝါဒသည်ဘယ်လိုဝါဒပါလဲလို့အာသောကမင်းကြီးကမေးတယ် ဒီလိုယဟန်တချို့ဘာပြောသွားတယ်လဲလို့ဆိုတော့ဗုဒ္ဓရဲ့ဝါဒသည်သတ္တဝါဒယုံနံတို့မြဲတယ်ဆိုတဲ့ဝါဒပါလို့ဆိုကြတယ်အဲ့ဒီယဟန်လူထွက်စေတချို့ယဟန်ကတော့ဗုဒ္ဓရဲ့ဝါဒသည်ဥစ္စိဒဝါဒသေပြီးနောက်ဘာမှမဖြစ်ဘူးဆိုတဲ့ဝါဒမျိုးလို့ဒီလိုပြောတယ်အဲ့ဒီယဟန်လူထွက်စေ တချို့ယဟန်ကြတော့ဗုဒ္ဓရဲ့ဝါဒသည်ဘာဝါဒလဲလို့မေးလိုက်တော့ကောင်းမှုမကောင်းမှုပြုဖို့မလိုဘူးဆိုတဲ့အကရိယာဝါဒအဲဒီယဟန်လဲလူထွက်စေအဲ့ဒီလိုစစ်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 သွားခဲ့ရယဟန်တော်ဗုဒ္ဓကိုတကယ်ကြည်ညိုတဲ့ဗုဒ္ဓဘာသာစစ်စစ်ယဟန်တော်များကိုမေးတဲ့အခါကြတော့ရှင်ဘုရားဗုဒ္ဓရဲ့ဝါဒကဘာဝါဒလဲလို့ဆိုတဲ့အခါ ဝိပိစဝါဒပါလို့ဖြေတယ်အဲ့ဒီယဟန်ဗုဒ္ဓဝါဒကိုတကယ်နန်းလည်ပြီးတော့ဗုဒ္ဓကိုတကယ်ကြည်ညိုတဲ့ယဟန်ပဲဆိုပြီးတော့အာသောကမင်းတရားကကိုးကွယ်တော်မူခဲ့ပါတယ်ဒါကြောင့်ဗုဒ္ဓရဲ့ဝါဒသည်ဘာဝါဒလဲလို့ဆိုရင်ဘုန်းကြီးတို့ပရိသတ်များဤဖယံရှေခိုးတပိုက်နေပဲအဖြေကတော့ပေါ်နေပါပြီ ဗုဒ္ဓရဲ့ဝါဒသည်ဘယ်နဲ့ဝါဒပါလဲဝိပိစဝါဒဝေပန်ခွင့်ရှိတယ်စီစစ်ခွင့်ရှိတယ်ကိုယ်ွယ်ပြီးမိပြီဆိုရင်အဲ့ဒီကိုယ်ွယ်ခံတဲ့ဖယံကိုဖြစ်စေယဟန်ကိုပဲဖြစ်စေဘာမှဝေပန်ခွင့်မရှိဘူးဆိုတဲ့ဘာသာတရားမျိုးမဟုတ်ဘူးတဲ့ဗုဒ္ဓရဲ့ဝါဒဟာအလွန်တရာလွတ်လပ်တယ် နောက်တစ်ပိုင်းအနန္တဇိနတအနန္တဇိနတဒီစကားကတော့ညာဗုဒ္ဓကိုယ်တိုင်ကကြွေးကြိုခဲ့တဲ့စကားကိုဘုန်းကြီးတို့သုံးထားတာပါဘုန်းကြီးတို့ဗုဒ္ဓသည်ဗုဒ္ဓအဖြစ်သို့ရောက်ပြီးသောအခါဘောရိပင်ချေပလင်ပွေကနေပြီး ဘောရိပင်တပတ်လည်းမှာပေါ့လေ၄၀နဲ့၉ရက်သတင်းသုံးပြီးတော့မာရဏသီဘက်ကိုတပါးတဲ့ခရီးရှည်ထွက်တော်မူတယ်။ဘာအလို့ငါလေလို့မေးရင်သစ္စာတရားတွေပြဖို့ဘာအလို့ငါပါလဲ။မာရဏသီဘက်ကိုခရီးထွက်တယ်။အဲ့ဒီလိုခရီးထွက်တဲ့အခါ ဗာရဏသီနဲ့ဗုဒ္ဓဂါယာဗုဒ္ဓဂါယာနဲ့ဗာရဏသီရဲ့ကြားမှာဂါယာမြို့ဦးကတောအုပ်ကြီးဂါယာမြို့ဦးကတောအုပ်ကြီးအဲ့ဒီတောအုပ်ကြီးကိုဂါယာသီသလို့ခေါ်ပါတယ်
Kayamu Uga do Ojigo Kayadida. Eri do Ojire ma. I wore long, long, my word, deity, degrunji, Ubagane, Yabodaro, Sonyat. Or you do Yabodaga, Jedda Yishishi, Ningang with that bears our way, young lo. Long, long, a woman shibu, Bonido, Hiri Odamba, they are tending it, Loga Jiga, Jile, a woman shide, Ludiha, Nate the Rika, Bogorillo, Tokeka, Dilu Sojad. Nate the Rika, Jedi, Machida, Bokoribo, Dilu Soja. Dabi me, Druga, Dru, a unit, Dru, Babiole. I want my water, my Jedi, ye, Shide. I walk a little take with my cousin, do any day, Bokoha, Begili, that I go below, Almalevo, Lee, Drule, Dru, a John, a Drula. And I don't, I walk a table, do a diamond in Nedo, a cone song so beat, or thy song, my son, Sandy song, T song, Nan song, O song, Ain song, the long song, young man, Amaya, Banyasin, a dreamer, Shantan so beat, a woba, a cone song yard, Boguriha, Boda, my point, Bombi, Boda, and K, Ben, and Yaji Shibare. Duroga, Biore, Durogo, Duro, Aumin Duruide, Aumin Duruide, Ba Auna Lesura, Kilidago, Auna. I walk clean my soul needed as well so that Nanyos and Gilly Dago down, unbeated at Dredjam Molo, Druga, Omin Duru, your body, Omin Du Sure Zagaha, Zina Babe. Eddie Zina go, Indiaga, Atlanta, Gina Lo, Atlanta Body. Gina can never be the Nodo, James Shilara Babe. James Sure Boguji. Eri Gina Amikane Boguji Hore Dayariha Jainism Chilarababe. Eri Jin Siaji Gainema Wenide Ubaga Siaji Ne Nyabodaru Lama Sonyare Sona Ubagaga Nyabodago Dulayan Duijin Lama da Jinzain Dulado, Melade Megoni, Nyazarega, Loyingali Pyoba. Vaivadhanani khodi avudho eindari yani Maridhavdo savi vano priyo dhato Kandhidun avudho audeitha babasi dho govade dhatha Diloma mayubya yinle guru ledhani shabhyore lo tema suwa bare Dajan pongiru nene baba yukwem beva Oshu Ashe Nyena Ji Yada Eindare Ga Ji Laita Nyena Ga Ji Nere Aye Singa Le Shui Lo Wen Biro Nere Padu Go Seya Den Biro Yahan Biu Gai Vadale Aden Seya Badu Mya Vale Megon Tha Biyo Bo Malo Vao Ito Bho Yiro Mya Bho Da Ga Madi dawe zina hondi ye bada adawa kayam. Zida we babaga dama dada maha mubaga zino dami. Dapshire. Oda ye zaka sisiko ponyiro no te te biro solayare adwejo. Bali na le de bogo miane raga ponyiro baboli. De biro dama rada ayada de biro shibar. Ali Malaysia Bogo Mia Adredo Ayada Pomam Hoba Dajo Neneli Ayada for Chiao Madi Dawezina Hondi Yi Bada Adawakayam Sida we Babaga Dama Dada Maha Mubaga Zino Dami Dibaikali Boido Breda Zitanya Gome Boniga Temelingu Bale Modin Taro, Simbi Jibo Yanene Keba. Dido Bonido, Sayaga Jibe Yan Kama. Sita We Baba Gadama, Sayara Li Jiba. Sita We Baba Gadama. We Dege Gove, Punya Dilu Bada Biamare. Baba ga dhamma yung mare dayarwe go zita aung bivire. Ngadi dheghe gove yung mare dayarwe go aung bivavi zita we baba ga dhamma
ဒီပိုက်ကိုဘာသာပြန်လာငါသည်ရှုံမာသောတရားတော်ကိုအောင်ပြီးပြီတသမဟမုပ္ပကဇီနောသမိဟဲ့ဥပကဒါကြောင့်ငါသည်ဇီနမြီဤတဲ့ဟဲ့ဥပကဒါကြောင့်ငါသည်ဇီနမြီဤရှိကအကြောင်းပြစကား ဇိတဝေပပကဓမ္မယုံမာသောတရားတို့ကိုအောင်ပြီးပြီးဒါကြောင့်ငါသည်ဇီနမြီဤဒါလိုရင်းဘာသာပြန်ချက်ပဲအဲ့ဒါကြောင့်အနန္တဇီနောဟမသမိဥပကဟဲ့ဥပကဟံငါသည်အနန္တဇီနောအနန္တဇီနမြီသည်အသမိဖြစ်တယ်ဒီလိုပြောလိုက်တယ် ယုံမာတဲ့တရားတွေကိုအောင်ပြီးပြီဆိုတာယုံမာတဲ့တရားဒစိတ္တိသလေးအောင်ပြီးတော့မအောင်သေးတာဒီကြံသေးသလားလို့မေးခဲ့ရင်အနန္တဇီနောဆိုတဲ့ပုဂ္ဂပြောနေတယ်အတိုင်းမသိအကျွင်းမရှိအကုန်လုံးအောင်ပြီးပြီယုံမာတဲ့တရားတွေအကျွင်းမရှိအကုန်လုံးအောင်မြင်ပြီးတဲ့အတွေ့အကြောင်းဘုန်းကြီးတို့မြတ်ဗုဒ္ဓသည် အနန္တဇီနမိပါသည်ယုံမာသောတရားတွေအကုန်လုံးအကျွင်းမရှိအောင်ပြီးသောကြောင့်အနန္တဇီနမိပါသည်ဘုန်းကြီးတို့ဖျားရှိခိုးရှင်းလင်းကြပါနမဝိပိဇဝါဒီနောအနန္တဇီနသဝိပိဇဝါဒီနောအယယအကြောင်းအကျိုးဤနှစ်မျိုးကိုခွဲခြံဝေဖန်လိရှိပေသော အကြောင်းအကျိုးအကောင်းအဆိုးမှန်သမျှကိုခွဲခြံဝေဖန်လိရှိပေသောဝိပိဇဝါရီနောအကြောင်းအကျိုးအကောင်းအဆိုးမှန်သမျှကိုခွဲခြံဝေဖန်လိရှိပေသောအနန္တဇီနသယုံမာတဲ့တရားတွေအကုန်လုံးကိုအကျွင်းမရှိအောင်မြင်တော်မူပြီးသောမြတ်ဗုဒ္ဓအား နမောကာယဝစီမနောချီလယေအေဇလိညောလယောလက်ဆောင်မောရွှေရှိခိုးရခြင်းသည်အထုဘဝတုကောင်းစွာမသွေဖြစ်ပါစေတော့သတည်ဘုန်းကြီးတို့ ဘုရားရှိခိုးရှင်းလင်းချက်ပြောပြီးတော့ဘုန်းကြီးတို့ဟောပြောချက်ကိုစကြရအောင်ဘုန်းကြီးတို့ယခုလိုဟောပြောခွင့်ရအောင်တက်ရောက်နာကြားတဲ့ပုဂ္ဂိုလ်တွေနာကြားခွင့်ရအောင်ဖဲဖဲကနေပြီးတော့စီမံဆောင်ရွက်ပေးကြပေးသောတက္ကသိုလ်များဗုဒ္ဓဘာသာအသိဉာဏ်ရဲ့အမှုဆောင်လူကြီးများအသင်းသူအသင်းသားများအား ကျွမ်းရလာကြတဲ့ပရိသတ်များရဲ့ကိုစားပေါ့လေဘုန်းကြီးတို့ကလိုက်လဲလဲလဲဂျေဇူးတင်ကြောင်းဂျေဇူးတင်စကားကိုဘုန်းကြီးတို့ရှေ့ဦးစွာပြောကြပါတယ်ဘုန်းကြီးတို့တက္ကသိုလ်များဗုဒ္ဓဘာသာအသိဉာဏ်ဆိုပြီးတော့ထဲထဲဝါဝါခန့်ခန့်ညာညာနှစ်ပေါင်းများစွာကဖွဲ့စည်းထားတဲ့အသိဉာဏ်ကဗုဒ္ဓဘာသာ တရားတော်ပြန့်ပွားရေးတဏှိဆိုရင်သစ္စာတရားများပြန့်ပွားရေးတဏှိဆိုရင်ပြီးဓမ္မတရားများပြန့်ပွားရေးနောက်တစ်မျိုးရိုးရိုးပြောရရင်တော့အမှန်တရားပြန့်ပွားရေးတို့ကိုယခုလိုအမြဲမပြဆောင်ရွက်နေကြတဲ့အတွက်ကြောင့်ဘုန်းကြီးတို့အလွန်ပဲဝတ်တာပါတယ်တတ်ထက်တတ်ထက်တို့ပြီးတော့လည်းပဲအမြဲမပြဆောင်ရွက်ကြပါလို့တိုက်တွန်းပါတယ်ဆောင်ရွက်နိုင်ကြပါစေလို့လည်းဘုန်းကြီးတို့ပထနာပြုပါတယ် ဘုဒ္ဓရဲ့တရားတော်သည်သစ္စာတရားဆိုတာကိုတော့ဘုန်းကြီးတို့ပရိသတ်ဆွေးမြေ့စွာမှတ်သားထားရမှာအမှန်ပြည့်အပြင်မဲ့နိုင်ငံခန့်များများကတက္ကသိုလ်အသီးသီးမှာဘုဒ္ဓဘာသာဟုတ်သည်ပဲဖြစ်စေမဟုတ်သည်ပဲဖြစ်စေဆရာဆရာမတွေရောအကျောင်းသူအကျောင်းသားတွေရောဘုဒ္ဓဘာသာအသင်း အဘိဓမ္မာလေ့လာရေးအသင်းဆိုပြီးတော့အသင်းတွေဖွဲ့စည်းထားတာကဘာအရာရာကတက္ကသိုလ်ခမည်းများမှာရှိနေပါတယ်အဲ့ဒီထဲဗုဒ္ဓဘာသာမဟုတ်တဲ့
အမျိုးသားအမျိုးသမီးတွေကလည်းအမေတက်တက်ကြွကြပါဝင်နေကြတာဟာဘုန်းကြီးတို့ဗမာပြည်ထအောင်ဩဇာကောင်းနေဩရဝါဒအသင်းဆိုပြီးတော့ဗုဒ္ဓဘာသာမှသာလဲပါဝင်권ရှိတာမဟုတ်ဘူးဗုဒ္ဓဘာသာမဟုတ်လဲပါဝင်권ရှိတယ်အဲ့တော့လန်ဒန်တက္ကသိုလ်များဆိုလို့ရှိရင်ဗုဒ္ဓဘာသာအသင်းဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါ ออสโตรยูนิเวอร์ซิตี้ဆိုလို့ရှိရင်ဒီတိုင်းပဲဗုဒ္ဓဘာသာအသင်းဆိုဖွဲ့ထားတယ်ဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေအများကြီးပါကြတယ်မန်ချက်စတာယူနီဗာစီတီဆိုလို့ရှိရင်ဒီတိုင်းပဲအဲ့ဒီမှာတော့အဘိဓမ္မာအသင်းဆိုပြီးတော့ဖွဲ့ထားထို့အဘိဓမ္မာအသင်းမှာကျောင်းသူကျောင်းသားတွေကသိတဲ့ကြွလို့နှိမ့်နှောဖလဲပွဲတွေဆမီနာတွေသူတို့မကြမကြာလုပ်ကြတယ် အဲ့ဒီဆမီနာတွေမှာဖတ်တဲ့စာရန်တွေကျောင်းသူကျောင်းသားတွေပြုစုတဲ့စာရန်တွေဆရာဆရာမတွေပြုစုတဲ့စာရန်တွေကိုအကုန်လုံးပေါင်းစုပြီးတော့မန်ချက်စတာယူနီဗာစီတီကအဲ့ဒါအဘိဓမ္မာစာအုပ်တီတောင်မှထုတ်ထားပြီထွက်လဲထွက်နေပါပြီအဲ့ဒီစာအုပ်တွေဘုန်းကြီးတို့ဟောအင်္ဂလန်မှာသွားပြီးတော့နေခဲ့စဉ်ကတည်းကဘုန်းကြီးတို့ရခဲ့ဘူးတဲ့အခုလည်းအဲ့ဒီစာအုပ်တွေဘုန်းကြီးတို့လက်ထဲမှာရှိတယ်အ
အဲ့ဒီလိုလဲတောင်းတတဲ့အထက်ဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေကပို့ပြီးတော့စိတ်ဝင်စားနေကြတယ်ဆိုတာကိုဒါကိုဘုန်းကြီးတို့အံဩအဲ့တော့သူတို့များဒီလိုလုံနေတယ်ဆိုတာကိုသိကြသိရတဲ့အချိန်ကအစားပြီးတော့ဒုတိုင်းပြီတို့အမျိုးသားအမျိုးသမီးညီကောင်မောင်နှမတွေနဲ့ဒီလိုဖြည့်ရင်ကောင်းမှာပဲလို့ဘုန်းကြီးတို့စိတ်ဆန်းထားမြန်မြန်ကြီးဒုစင်တွေကဖြစ်ခဲ့ပါ ဒီအခွင့်အရေးကိုရံရတဲ့အတွက်ကြောင့်ဘုန်းကြီးတို့သိပ်ပြီးတော့ဝမ်းသာတယ်တနည်းတော့ဘုန်းကြီးတို့ဆန္ဒပြည့်သွားတယ်လို့တော့မဆိုသေးဘူးနော်တော်တော်ကြာဒါနဲ့ရက်နေမှာဆိုရတယ်ဟုတ်လားဘုန်းကြီးတို့ဆန္ဒပြေဝဖို့ရဒီကနေ့စတင်ခြေလှမ်းခြင်းမှာပဲဘုန်းကြီးတို့ပရိသတ်ပေါင်းတော်တော်ကောင်းတို့အဲ့တော့ဒီကနေ့တော့ဘုန်းကြီးတို့ကောင်းစင်ဘယ်နဲ့ပေးထားကိုယ်ကိုယ်ချင်းနဲ့ ဘာသာတရားဒီလိုပေးထားပါတယ်ကိုယ်ကိုယ်ချင်းနဲ့ဘာသာတရားဆိုတာကိုဘုန်းကြီးတို့ပေးထားတော့ဘုန်းကြီးတို့ပရိသတ်ပေါင်းသူတော်ကောင်းတို့ကိုဘုန်းကြီးတို့ဖြန့်ချီခဲ့ဘူးတဲ့စောက်တအုပ်ရှိပါတယ်ဗုဒ္ဓဘာသာသည် religion ဆိုတဲ့ဘာသာရေးမျိုးမဟုတ်ကြောင်းဘုန်းကြီးတို့ဘာကြောင့်ပြောတယ်လဲလို့ဆိုတော့အများကြီးဘုန်းကြီးတို့မပြောပါရစေနဲ့တစ်လုံးနှလုံးပဲဘုန်းကြီးတို့နည်းနည်းပါးပါးပြောပါရစေ religion ဆိုတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့encyclopedia တွေ dictionary တွေတော်တော်များများဘုန်းကြီးရှိသလောက်ပေါ့လေလျှောက်ပြီးတော့ဖွင့်ကြည့်တယ်ကြည့်တော့Oxford dictionary တအုပ်ကဆိုတာပဲဘုန်းကြီးတို့ပြောပါမယ် Belief in worship of a God. Piro, supernatural ruling power. God, domaho, supernatural ruling power go. Kugwe yungjire dhavogu religion lo kora. God, domaho, supernatural ruling power. Tawangwa daya dide longge nire dago. အဲ့ဒီတကူကပါလေဒီလောကကြီးကိုလွှမ်းမိုးပြီးတော့အုပ်ချုပ်တယ်စူပါနက်ရှင်ရူလင်ပါပါတဘာဝတရားတို့တဲ့လွန်ကန်းနေတဲ့ကမ္ဘာကြီးကိုလွှမ်းမိုးအုပ်ချုပ်တဲ့တကူအဲ့ဒီတကူကိုယုံကြည်ကိုးကွယ်တာကိုပါခေါ်ရယ်လီဂျင်လို့ခေါ်တယ်ဘုန်းကြီးတို့ရဲ့ဗုဒ္ဓတရားတော်အရာကိုယ်ကိုယ်ချင်းကအဲ့ဒါမျိုးကိုမဟုတ်ဩဟာရ 300 မရှိရင်တော့ religion လို့သုံးကျင်တော့39권ရှိပါတယ်ဗုဒ္ဓတရားတော်ဒီအဲ့ဒီ religion နဲ့မှာတော့ဘယ်လိုမှမပါဘူး
ကိုဘုန်းကြီးတို့ပြောပြထားတယ်ဒီပြင်ကျမ်းတွေအများကြီးပြောရင်ဒီတလုံးနဲ့ဘုန်းကြီးတို့သိအချင်းကုန်သွားမှာဆိုလို့ယူနီဘာစီတီကမြေကောင်းသားတွေမြေကောင်းသမီးတွေဆရာဆရာမတွေဆိုတော့ဒီလိုစာပေမှာဘုန်းကြီးတို့ထက်ပိုပြီးတော့အလှမ်းကျပါတယ်အမြင်ကျပါတယ်ဒါကြောင့်ဘုန်းကြီးဒီတလုံးမဲ့ပြောပါရစေ Religion Suraha, belief in worship of a god or supernatural ruling power. Eraha religion. Bonito Buddha Vadaga, Dimusa Gomaho. Gogo Yonji Gogojen, Domaho, Kavaji Gu Lamo Ocho De. Dago Damu Yogo, Yonji Gogojen, Eram Yogo, religion Lokobare. Any dictionary, Mabe, a system of a faith or worship based on such a belief. Kone gunaga supernatural power go yungji biro kukwene de sanitamiyo babe de dukadilu piyotare. Era jang poniro gauda bada de yado di ditema mabare achau no poniro breda dalau so the baba bi shippo biro shinto ame. Era poniro Nyabauta Godain, Maino Mude, Disavai Dego, Ponyido, Siaga Yibbe, you know, Alon Bison Yamatene, Ponyi Biora Nebe Yaro, Yalapa. Yes, Yadio. Belief, religions of the book, Boy Yibbe, about Dali. Ponyido. Myanbhauda Mendo Mudi, Bali Robong Myanzwarega, Agogari Myanzwar Yuzeya Shivare, Pony Bali Dabai Agoga Yobayazi. Pahongwe Dharananjandi Babadani Wananisa, Arama Roka Siddhayani Manova Baya Dizida. Kuna Avamyuro Mahobyanobu, no? Bahawe Dharanan Yandi Babadani Wananiza Aramaroka Sedayani Manova Baya Dizida Pi Amyumyuru Pshe Chowlan Kanjaya Gondo Badawa Myazwadu Di Amyumyu Kugweya Shajare Be under a mumu ruchin, chincho kanyate, that the wado di, go guaya, a mumu shajare. Bari go guadale, Baba dan nisa, the chu, don't eat it go guade. Wana nisa, the chu, don't go guade. Arama, the chu, uyi need it go guade. Rokare, the show, the binidi, go guere. The chojaro, Siddayanisa, Sirijiri, go guere. Peduka amumu, be under amumu dobin, chincho kanya de, Ludando di, go guaya amumu, shaja di. Go guaya riga, barile, to, tao, ji, mi. Ni la neka daya. They've been uyen, sidi de erari gogojare. Did him a boido breather two zandamala? Sidi sore zagandalon bonite biolite. Did a di bodaya mingon or balido vaiku, machine lend me. Sidi sore salon te, don't harago, bonito nene, shenlen tempiabayazi. India be Vedali Muye Ba Wenchema. Maranda da Siddhi, Gautamaga Siddhi, Bahubauda Siddhi, Sabala Siddhi, Udina Siddhi, Vadamba Siddhi. Chandu Janari, Siddhi, Siddhi, Lu, Benna Kompio Lai. Now that called Bianome. Maranda da Siddhi, Sabala Siddhi,
Gautama ka se di, Madhamba se di, Bahu Bauda se di, Udena se di. Benamiyo bhyo lai lai. How love. Vedali ma, Vedali sora yakhaim biga Vedali biyora mahopabhu, India ga Vedali miyogo biyobare. Siddhi, siddhi, sobiro, shinibabhi. Aosya makamula. Siddhi sora miyabhuda boma dalen boyara miyobshibare. Veda amyaji dhitare, dadu ziri, Dhamma ziri, Pariboga ziri, Odedaka ziri, Thaku amyaji dhire, Poyito na tapito dhe mishemao. Paya ye yo bhaingha pshete dhato, Adhoita, Same muinye da dadu ziri. Nyando ga pshete dhamma khanda bitika dhombo dadu ziri. Paya dhom saunne bharibin zirwan jaun saati, Dabhita ngan dhari, Pariboga ziri. Bodango, Bondu, Biu, Biro, Bodango, Yin, Yum, Biro, Tutare, Bondu, Riga, Ode, the God City. Eddie Ziri, Riha, Boda, Boma, Bore, Boda, Mabog, and Ziri, Machine. Dijayala Payama Briniba, Masande, Vene, Dadu Ziri, Mishibu. Boda, Dayan, Daloma, Mahode, Vene, Dame Ziri, Machine. Bauda ye, bori ven, mabau didamia, kala balo, briboga ziri, mabonai. Yotu sinduri, matu didamia, kala balo. Yotu sindu, mabo didamia, kala balo. Briboga, ode the ga ziri, machine. Ode no? Sindu bore the mindy body, sisi, and they chavome, the long matter. Tiro gu weda li ma bhuna ma bwen ingrega ziri vene su cha lai. Tadu ziri dhamma ziri briboga ziri odidaka ziri ga bhuda bwen ma boya de ziri de pshita. Toto, bhuda ma bwen ingrega ga varanda da ziri de sabala ziri de godama ga ziri de bhu bhuda ziri dhadamba ziri udena ziri lo ziri de shine gabi. Era bari le soro. Vedali biji debilum ye pa wanche male. Barandada siddhi soraha. Barandada na baluji ye na konyi pshite. Udena siddhi sora. Udena na baluji ye na konyi pshite. Gautamaka siddhi de. Gautamaka na baluji ye na konyi pshite. Sabala siddhi, sabala na baluji na konyi pshite. Vattamba siddhi, meera naneli ture, uyinyi uyinyi, dayabin konabin turu chaja siddham biro bau. Dayabin konabin siddham biro bau nire uyema. Naminyimya ocho nire so bido. Dhidhye benyiri akai macho ne, ajwe makhu ne, adhi masane, na bhangli me, chau lonlo so bido. Dhidhye ben kona ben shikhoya ga sa. Era vadamba siddhi lo pshetware. Dhidhye kona ben na kome. Bahu bauta ziri, dhale nene sewen sabu kaone. Nathamine natha, sani khimbo na yao nijare. Nene, ayabyo-byo-yaye, nal-le-maya-na-yao-ne-jare. Tata-miri, miya-yi-ve-re. Nal-le-tari-ta-miri, mwede-ra-ve. Tata-mi-alon-miya-re, eri, nal-sani-khe-mon-ne-re, uye-nyi-go, bahu-bauta-siri-so-bira-veda-li-ga-go-go-e-ja-va-re. Velo-bo-go-re-go-go-me-so-ra-sen-sa-ji-jen-ti-la-u-te. Nadami de miare, nadami nadago, gugure, soro. Era de cucu pia me boli. Do young lady nedu, dilugugue la jara. You know, good bony bion lure de bena levi. Weda li de valega, sidi, sidi, sorari, a golon, boy de breda, bari vale. Bari vale. Nakon nijibe. Nagone go India ma bauda ma boing nga bene kole. Siddhi.
Siddhi Dabang, Abba Siddhi Dabang, Puzi Dabang, Etadi Siddhiyam. Shikho Adho Ayatana, Ayo Adipyu Adho Ayatana. Puzo Daito, Puzo Adho Ayatana. Shikho A, Ayo Adipyu A. Puzo Adho Ayatana Ri Akong Longo Bako Siri. Era India ma shiga kore koyu kozem shipa. Shikhu yare niya agolo India ka ziri lu koplaita. Ayodhi biyame niya re gonglongo ziri koplaita. Shikhu den shikhu dai buzo den buzo dai de matai de matui bu duru shikhu yin era agolo duru ga ro. Ziri be koro rababe. เออเนี่ยเมียนพุทธป่วนหนอหมู่เดอฉิ่งยောက်တော့ไอ้สีรีลูกขอเดนักกุญญีฤเนี่ยบ่งี้รู้เมียนพุทธเจสีรีเลบันเนี่ยควยท่านพี่รอเมียนสอพะยาก็สีรีสู่ราดาดาสู่ราโกควยพี่รอนอกดอเปลี่ยนเปียวปะยาเลยทีนี้เยกูเวทาลีปิสุปิสาฤหานั้นเสินเนี่ยนักกุญญีอกงลงโกสีรีตะมุบพี่รอชิกคูณีจาจองบ่งี้รู้ปริตบุทธะมาป่วนกันเด้กาชินีเกบีสู่ที่อาจารย์โกตีจายาบาบีทีนี้กะบามาอลนเทนชะเดโกกวยยาบาตาจีเลกุรุด้วยติฮินดูวาดะตีท่องดูเนี่
ne di thong di ta kare phwe sha lo ma ya ne buddha awada kharit do I shi 623 ne so yue paw paw khe ba de along mat lo ya ja bi the ma de do kriyan wada buddha I naw buddha wada naw paw le 623 ne naw ja bi do paw paw khe ba de so ra ne naw ja da le islam wada buddha I naw ဘုန်းကြီး တွက် ပြီးသား တကာတဲ့ တမ်း ပြော လိုက် ပါမယ် 1194 နှစ် နောက် ကြာ ၍ ပေါ် ပေါက် ပါတယ် ကပ္ပ ဘာသာကြီး 4 ခု ဟိန္ဒု ဝါဒ တီထောင်သူ နှင့် တီထောင်သည့် သက်ကရိ ရှာလုံး မရပါဘူး စောလွန် လို့ ဖြစ် ပါတယ် တနည်း အဖြစ် ထိုဝါရကိုတီထောင်တဲ့ဖောင်းဒရာတီထောင်သူရင်လို့သီးသီးသန်းသန်းမရှိတဲ့အတွေ့အကြုံကိုသက်ကရေမဖော်ထုတ်နိုင်ခြင်းဖြစ်ပါတယ်ဟိန္ဒူဝါဒရဲ့စတင်ပေါ်ပေါက်တဲ့သက်ကရေဘာကြောင့်မပြောနိုင်တယ်လဲဆိုရင်အဖြေကတော့ထိုဝါရကိုတီထောင်တဲ့ပုဂ္ဂိုလ်ကိုမရှိတဲ့အတွေ့အကြုံထိုဝါရဟိန္ဒူဝါဒတီထောင်တဲ့သက်ကရေကိုပြောမပြနိုင်ပါဘူး တီထောင်သူရဲ့သက်ကရေကိုကြိုးစားယူရှာရင်ရနိုင်စရာအကြောင်းရှိပါတယ်ဗုဒ္ဓဝါဒကဟိန္ဒူဝါဒရဲ့နောက်ဘလောက်ကြတယ်ဆိုတာကိုပြောလို့မဖြစ်တော့ဘူးဒါကြောင့်လဲဟိန္ဒူဝါဒရဲ့သက်ကရေမရှိတဲ့အတွက်ကြောင့်ဗုဒ္ဓဝါဒသည်ဟိန္ဒူရဲ့နောက်မှာဘလောက်နောက်ကြတယ်ဆိုတာပြောလို့မဖြစ်တော့ခရစ်တော်တဲ့ဘလောက်စိုးတယ်ဆိုတာတော့တိတိကျကျ623 BC 623 သိဒ္ဓထကိုလုံမဏိမှာဖွားပါတယ်623လုံမဏိမှာသိဒ္ဓထမင်းသာဖွားတော့ဖွားလျင်ဖွားခြင်းပဲဗုဒ္ဓဝါဒသည်ပေါ်ပေါက်ပြီလားလို့ဆိုရင်ဘုရားတို့ပရိသတ်တလောက်တော့ ဘုရားတို့မပြောဘဲနဲ့သိပါတယ်မင်းသိဒ္ဓဖွားတာနဲ့တပြိုင်နက်တည်းဗုဒ္ဓဝါဒပေါ်လာတာမဟုတ်သေးပါဘူး
ပွားတဲ့တက်ကလေးကဘုရားဘုန်းကြီးတို့ကပြောထားတာဗုဒ္ဓရဲ့ဝါဒဘယ်တော့မှပေါ်မလဲဗုဒ္ဓအဖြစ်သို့ရှောင်မှပဲဗုဒ္ဓဝါဒကပေါ်ရမယ်ဒီတော့ဘဝရမူတီကစပြီးတော့ဗုဒ္ဓဖြစ်တော်မူသည့်အတိကြားထဲမှာနှစ်ပေါင်းဘလောက်ကြာတယ်လဲဒါဆိုရင်တော့ ဘုန်းကြီးတို့မြို့ကောင်းသားတွေမြို့ကောင်းသမီးတွေចောင်းသူចောင်းသားတွေလက်ရီစရောပြားကြီးရဲ့ခုနှစ်ဖျားရှိခိုးကိုជីជីညက်ညက်လေးလာထားရင်ဒါသိနိုင်တယ်ဒါဘုန်းကြီးတို့ကရွတ်ပြအောင်မယ်ဆိုရင်အချိန်ဒီအများကြီးကုန်သွားမှာဆိုရင်နေရပါတယ်ဘုန်းကြီးတို့မြတ်သိတ္တထသမင်းသားဒီဖျားရှိတော့မဲ့တော်ဘယ်လောက်ပါလဲ 35နှစ်အဲ့တော့ကြောင့် BC 689နှစ်သုံးတဲမှာ35နှစ်ကိုနှုတ်လိုက်ရင်988ဖြစ်ပါတယ်ဗုဒ္ဓအဖြစ်ဘယ်နှစ်ရောက်တယ်လဲ BC 988မှာရောက်ပါတယ်ဗုဒ္ဓဝါဒအဲ့ဒီအချိန်စတင်ပေါ်ပေါက်ပြီးလို့ဆိုနိုင်ပါပြီအဲ့ဒီအကြောင်းအရာတို့ကိုဘုန်းကြီးတို့ ရေးထုတ်ပြီးတော့ဖြန့်ချီထားတဲ့ဗုဒ္ဓလို့ဆိုတဲ့ကမ္ဘာတည်တကူခရီးစဉ်မှတ်တမ်းစာအုပ်စာအုပ်ငယ်ကလေးတွေမှာဘုန်းကြီးတို့ပရိသတ်ဖတ်ရှုနိုင်ပါတယ်ဗုဒ္ဓရဲ့နောက်နှစ်ပေါင်း623နှစ်နောက်ကျပြီးမှဘသူပေါ်လာတယ်လဲဂျေဇပ်စ ခရစ်တ် ကိုဂျေရုရှလင်မှာဖွားပါတယ် ဒီတော့ဗုဒ္ဓနောက်ခရစ်တော်ပြီးနှစ်ပေါင်း623နှစ်နောက်ကျပါတယ်ဂျေဇုစ ခရစ် ဖွားလျင်ဖွားခြင်းခရိယံဝါဒပေါ်လာတာမဟုတ်သေးဘူးဆိုတာလည်းဘုန်းကြီးတို့ပရိသတ်သိကြမှာပါပဲခရိယံဝါဒဘယ်လောက်ကြာမှာပေါ်တယ်လဲဂျေဇုစ ခရစ်တရားစဟောတဲ့အချိန်မှာခရိယံဝါဒပေါ်မှာဖြစ်ရမှာပေါ့ Jesus Christ, they are certain how the a chingu shaf wiji de aka. At that those jojo ma, they are sa ho de lu. Poyidu, ma damya ma de lu tuya ba. Dayan chowya ne se dung de ma, ne dung se no chi lai biro. Kriyan wada be ching sa bo de so da poyidu breda dwelu yabi. ကျောင်းနှစ်ဆယ်သုံးထဲမှာနှစ်30နှုတ်ကြည့်လိုက်ရင်ဘယ်လောက်ဖြစ်မလဲ6ရာ10အဲ9ရာ80နဲ့993ဟမ်အဲ့ဒါလို့ဘုန်းကြီးတို့တွက်ကြည့်လို့ရပါတယ်အစ္စလာမ်ဝါဒကတော့ Mohammed go fara idi mne ga bhonyi lo yo pya tha ga de Mohammed go fara idi 981 Christ daw kwe bi de naw 981 cha ma fara phit ba de lo Christ daw ye naw ma 981 ne naw chan bi daw ma Mohammed ga fwa la de Buddha ga Christ daw ye shi ma ne paung blaw so ni le 623 ne so ni de ai Christ daw ye shi 623 ne Christ daw ye naw 981 ai ne ya ko paung lai yin 1194 ya ba de Mohammed di Buddha ye naw ma 1194 ne naw ja wi paw de lo boun yin do di lo pyo nai ma de ကမ္ဘာဘာသာကြီး 4 ခုမှာနောက်အကျဆုံးဘာသာသည် Islam ဘာသာဖြစ်ကြောင်းအလယ်လောက်မှာပေါ်တဲ့ဘာသာက Christian ဘာသာဖြစ်ကြောင်းအဲ့ဒီနှစ်ခုထက်ရှေးကျန်ပြီးတော့ပေါ်တဲ့ဘာသာကဗုဒ္ဓဘာသာဖြစ်ကြောင်းသက်ကလေးရှာမယတီထောင်သူကိုရှာမယအောင်စောပြီးတော့ပေါ်တဲ့ဘာသာကဟိန္ဒူဘာသာဖြစ်ကြောင်း
ဘုရားပြိဿအာဒါစစ်စစ်၍တင်ပြခြင်းမှာအိန္ဒိယပြည်ကြီးရဲ့သမိုင်းကိုဘုရားတို့မြေကောင်းသားမြေကောင်းသမီးခမ်းမြန်းလေ့လာကြည့်လိုက်ရင်အိန္ဒုမြစ်ဆိုတာကိုတွေ့ရမယ်အိန္ဒုမြစ်ဝန်းကန်ဒီအိန္ဒိယယဉ်ကျေးမှုစတင်တဲ့ဆိုတာတွေဘုရားတို့ပြိဿတွေ့ကြရမယ်အိန္ဒုမြစ်ဝန်းက အာရိယံလူမျိုးတွေရဲ့အကြောင်းကိုသမိုင်းမှာရှာရင်တွေ့ကြမယ်အာရိယံကနေအရိယာအာရိယံဆိုတဲ့ဥစ္စာဟာဘုန်းကြီးတို့ဗမာသံနဲ့ပိပိသတာပါဠိကိုအတန်ထွက်ရင်အရိယာဆိုတဲ့ပုဂ္ဂိုလ်အာရိယံဖြစ်ပါတယ်အဲ့ဒီအာရိယံကိုနောက်ကြတော့တပိတပိအတန်တွေပြောင်းလဲပြောင်းလဲဖလဲသွားတော့အာရိယံကနေပြီးတော့အေရှန်းဖြစ်သွားတဲ့လက္ခဏာရှိပါတယ် ဒီတော့အေရှာတိုက်ကြီးတစ်လုံးကလူမျိုးတွေဟာအာရိယံလူမျိုးတွေရဲ့အဆက်အနွယ်ဖြစ်နိုင်တယ်လို့ဘုန်းကြီးတို့ဒီလိုတွေးခေါ်ပါတယ်အာရိယံကနေအာရိယံကနေပြီးတော့တပြေတပြေအတန်စလုံးပြောင်းလဲပြီးတော့အေရှန်ဒီကနေ့အေရှာတိုက်ကြီးတစ်ခုလုံးကလူမျိုးတွေဟာအာရိယံဆက်နွယ်တွေဖြစ်နိုင်တယ်အာရိယံဆိုတဲ့စလုံးသည်လူမျက်ဆိုတဲ့အဓိပ္ပာယ်ရတယ် မြတ်သောလူမျိုးတို့ရဲ့အဆက်အနွယ်ဟာအေရှာတိုက်သားတွေပဲလို့ဒီလိုဘုန်းကြီးတို့တွေးခေါ်ယူဆနိုင်ပါတယ်ဘုန်းကြီးတို့ဒီတိုင်းပဲယူဆပါတယ်ဒီယူဆကိုမကြိုက်လို့ငင်းမယ်ဆိုရင်လည်းငင်းနိုင်권ရှိပါတယ်ပဲမယ်ဆိုလည်းပဲနိုင်권ရှိပါတယ်ဘုန်းကြီးတို့ကြိုက်တဲ့ယူဆကိုတော့ဒီလိုပဲတင်ပြပါရစေဟိန္ဒုဆိုတဲ့နေရာမှာ ဟိန္ဒုဆိုတဲ့နေရာမှာဟာရဲ့အီးရဲ့ပေါင်းထားတယ်။မူရင်းဘုန်းကြီးတို့ခုနကပြောလိုက်တဲ့မြစ်ကလေးတစ်ခုဟာအိန္ဒုမြစ်အဲ့ဒီအိန္ဒုကိုဒီစလုံးကိုဆိုရင်းဆိုရင်းနဲ့ဗဇတ်ထဲဘယ်လိုလေးသံပေါက်သွားတယ်လဲမသိဘူး အောက်ကဟာတလုံးရောက်ပြီးတော့အိန္ဒုကနေဟိန္ဒုဆိုဒီလိုဖြစ်သွားတာစလုံးနေဟာဒီလိုပဲဖလဲသွားတာပဲအိန္ဒုမှာဣတရရဲ့အောက်မှာဟာအက္ခရာတလုံးထက်လိုက်ရင်ဟိန္ဒုလို့ဒီလိုလာဖြစ်တယ်ပြီးတော့ဟိန္ဒုဒီဘယ်ကလာတယ်လဲဆိုရင်အိန္ဒုကလာတာပဲအိန္ဒုဆိုတဲ့ပါဠိ ဘာမှပြန်ရင်လာပြီဝန်ဆိုတဲ့အဲ့အဓိပ္ပာယ်ထွက်တယ်အိန္ဒုဆိုတာလာပြီဝန်အိန္ဒုမြစ်ဆိုတာဘုန်းကြီးတို့မရောက်ဖို့ဘယ်လိုမြစ်များပါလိမ့်မလဲဆိုတာတွေးကြည့်မိပါတယ်အိန္ဒုဆိုတာလာပြီဝန်အိန္ဒုမြစ်ဆိုတာလာပြီဝန်ကြီးကဲ့သို့ဝန်ဝိုင်းပြီးတော့ကိုယ်ကောက်နေတဲ့မြစ်များဖြစ်လေရောသလား သောမဟုတ်လာပြီးဝန်းရဲ့အယောင်သည်အမြဲတမ်းအအေးတတ်ကိုပေးသလိုထိုအိန္ဒုမြစ်ကရည်သည်အစင်မပြအေးချမ်းတဲ့တံများရှိလေရောသလားသောမဟုတ်အိန္ဒုနတ်သာလတ်နတ်သာအစိုးရတဲ့မြစ်များဖြစ်လေရောသလားလို့ဘုန်းကြီးတို့ဒီလိုစဉ်းစားမိပါတယ်အိန္ဒုဆိုတဲ့ပုဂ္ဂါတော့လာပြီးဝန်းလို့ဒီအဓိပ္ပာယ်ရပါ လာပြီးဝါရဟာဟိန္ဒူဝါရပါပဲဟာတလုံးကိုရှေ့ကဖြည့်ဆွတ်ပြီးတော့ဆိုလိုက်တော့ဟိန္ဒူလို့ဒီလိုဖြစ်လာဟိန္ဒူဆိုတာဟာရဲ့ဣတရာရဲ့ပေါင်းပြီးတော့ဟောဘက်ကဒုနဲ့တွဲဆက်တဲ့အခါကျတော့ဟိန္ဒူ ဟာကိုထည့်မှာဖဖဲနဲ့ဣတရနဲ့ဟိုဘက်ကဒုနဲ့ဖဖရင်အိန္ဒုလို့ရပါတယ်ဟာဆိုတဲ့ဘီးတလုံးဒီဘက်ကထည့်လိုက်တော့ဟိန္ဒုလို့ဖြစ်ပါတယ်ပါဠိတရားသင်ထားတဲ့ပုဂ္ဂိုလ်များဆိုရင်ဒီပု္ပ္ပအဓိပ္ပာယ်ကိုဘုန်းကြီးတို့အခုလိုပြောပြရင်လွယ်လွယ်နဲ့နားလည်ကြမှာပါတို့ဟိန္ဒူဝါဒဆိုတာဘာလဲ အိန္ဒုမြစ်ဝန်းကလူမျိုးတွေရဲ့ဝါဒပဲလို့ဘုန်းကြီးတို့ဒါကိုဆိုလိုရင်းဖြစ်ပါ
ဒီလိုသူတို့ရေဝါဒထဲမှာနည်းနည်းလေးဒီအကြောင်းတော့ဘုန်းကြီးတို့ပြောပါရစေသူတို့မှာဘာရှိကလေးလို့ဆိုလို့ရှိပြီးစလုံးကိုဖတ်လို့ရပါတယ်ဘယ်နဲ့ဖတ်မလဲ Three Muni Adi Devata Three Muni Amyat Thongba Adi Asa Devata Devata ro bhoyin ro bada bhyamu malo vay di jare Devata sura bale Three Muni Adi Devata Kavan u asa Amyat song shito နမင်းကြီးသုံးယောက်တဲ့ကဘာဥအစအမျက်ဆုံးဖြစ်တဲ့နမင်းကြီးသုံးယောက်ဘုသူလင်းဆိုလို့ရှိဘ్రహ్మ ဗိష్ణు ရှိဝဘုန်းကြီးတို့ကတော့ဗြဟ္မာဘိသနုရှိဝလို့ဒီလိုပြည်ပြသဆိုကြတယ် ब्रह्मा विष्णु शिवा एना त्रिमुनि आदि देवता कवा ऊ अस अम्यप्षितो न मिनी तोया एरा हा द्रो ये ट्रिपल जिम है द्रो ये यरना तोंबा बे पोइलो बौद्ध बादा मा बौद्ध धर्म तंग यरना तुम बा सो भी रो अम्या था तुरुगा ले दी तुम बा को यरना तुम बा लो खोजा रे वैने जाऊं यरना तुम बा दुरो खोदले ब्यमा को दुरुगा पंजन शिनलो मबारे दारो भोजी था भी रो मजे वैने नाले बाजे ब्यमा को पंजन दू क्रिएटा ဘုရားတို့ပါဠိမှာကတော့အဲ့ဒီဗြဟ္မာကြီးကိုဣတ္တရဒီလိုလဲခေါ်တယ်ကတ္တာလို့လဲခေါ်တယ်နေမာတာလို့ဒီလိုလဲခေါ်ပါတယ်ဒီစလုံးလေးများတော့ဘုန်းကြီးရေးပါရစေအောင်မှတ်သွားမှာစလို့တရကတ္တာနေမာတာဗြဟ္မာကိုအမျိုးမျိုးပြောပဲပြောကြတယ် ဣတ္တရောကတ္တာနေမာတာသစ္ဆောသစ္စိတာဝသိပိတာဗုဒ္ဓပပယာနံသင်္ထောသစ္စိတာဘုန်းကြီးတို့ပါဠိတော်တွေမှာကိုစလုံးနေအများကြီးရှိတယ်ဒီသုံးလုံးမှတ်တာမနေ့ကပြောပြတဲ့ religion ပုတ်ရဲ့အဓိပ္ပာယ်နဲ့စယူဖို့ဘုန်းကြီးတို့ဒါပြောနေတာပါဣတ္တရာကတ္တာနေမာတာဣတ္တရာဆိုတာဘာလဲ အစိုးရတယ်ကတ္တာပြုလုပ်သူဣတ္တရာကအစိုးရသူကတ္တာပြုလုပ်သူနေမာတာဖန်ဆင်းသူတဲ့တခြားစလုံးတွေရဲ့အဓိပ္ပာယ်ထားပါတော့သေထောသစိတာဝသိပိတာဗုဒ္ဓပပယနံဆိုတာတွေထားလိုက်ပါတော့ဣတ္တရာကဘာလဲအစိုးရတယ်ကတ္တာ ပြုလို့သူနေမာတာဖန်ဆင်းသူဗြဟ္မာကိုအိန္ဒုမြေဝန်းကလူတွေပဲလို့ယုံကြလေလောကကြီးကိုအစိုးရတယ်ဒီလောကကြီးကိုပြုလို့တယ်ဒီလောကကြီးကိုဖန်ဆင်းတယ်လို့သူတို့ဒီလိုယုံကြည်ကြပါတယ်တတ္တသင်္ခါရဩကာသလောကမှန်သမျှအစိုးရတာဗြဟ္မာ လောကကြီးကိုပြုလုပ်တာဗြဟ္မာလောကကြီးကိုဖန်ဆင်းတာဗြဟ္မာပြုလုအဆိုးရခြင်းဆိုတဲ့အဓိပ္ပာယ်ကိုဣတ္တရာပြုလုသူဆိုတဲ့အဓိပ္ပာယ်ကိုကတ္တာဖန်ဆင်းသူဆိုတဲ့အဓိပ္ပာယ်ကိုနေမာတာဒါတွေကိုဘုရားတို့ပရိသတ်အင်္ဂလိပ်စာလုံးဖလှယ်ကြည့်လိုက်ပေါ့ဣတ္တရာကိုမနေ့ကပြောထားတယ် ဣတ္တရာဆိုတဲ့ပုတ်ရဲ့အဓိပ္ပာယ်ကိုမနေ့ကပြောတဲ့အထဲမှာပါသွားတယ်ရှာကြီးဦးမင်းတင်မောင်ကရေးပြလိုက်ပါပြီ religion ဆိုတာဟာတဲ့ဘာလို့လဲ
believe in supernatural ruling power. Supernatural ruling power. Tagawa deyan tu te longke biro gavaji go osure dago go yongji raha religion. Tabawa deyan tu te longke biro gavaji go osure wara swamure wara. Eri wara go maya me gunaga salong dolong ma shizo ga salong barele itara. Naga wara telai itara wara. Hola. အဲ့ဒါမျိုးကိုယုံကြည်တာကိုရီလီဂျင်ခေါ်တာပဲကမ္ဘာကြီးကိုလွှမ်းမိုးအုပ်စုတဲ့ဆိုတဲ့တကုရှင်ကိုယုံကြည်တာမျိုးကိုရီလီဂျင်ခေါ်တာကတ္တာပြုလုပ်တယ်ကတ္တာနဲ့နေမာတာအတိပဲမထူလာပါဘူးပြုလုပ်သူနဲ့ဖန်ဆင်းသူကိုအတိပဲထတ်တူယူပြီးတော့အဲ့ဒါအင်္ဂလိပ်စကားလုံးပြောကြည့်ရင် तू आ क्रिएटर ဖြစ်လာ ဒီတော့အိန္ဒုမြေဝန်းကလူတွေကဗြဟ္မာကြီးကိုပဲနဲ့ယုံတယ်လေကမ္ဘာကြီးကိုလွှမ်းမိုးအုပ်စိုးသူကမ္ဘာကြီးကိုပြုလုပ်ဖန်ဆင်းသူအဖြစ်နဲ့ယုံကြည်ကြတယ်တဲ့ကမ္ဘာကြီးရဲ့အစဗြဟ္မာကဆိုတာအဲ့ဒါဟိန္ဒူလူမျိုးတွေရဲ့ဝါဒပဲအဲ့ဒါကို Brahmanism လို့ဒီလိုခေါ်တာဗြဟ္မနဝါဒ ဗြဟ္မာကြီးကမွေးလာတဲ့လူမျိုးဟာဗြဟ္မာသန်းဆိုပြီးတော့အဲ့ဒီလူမျိုးကိုဗြဟ္မနလူမျိုးဆိုပြီးတော့သူတို့ဒီလိုဆက်ပြီးတော့သွားကြတယ်ဗြဟ္မာကြီးကမွေးလာတဲ့လူမျိုးဗြဟ္မနလူမျိုးဒီလိုခေါ်ကြတယ်ဒီတော့အိဒရာကတ္တနေမတာဘုရားပရိသတ်အလုံးသားလည်းကြပါပြီဗြဟ္မာကကမ္ဘာကြီးကိုဘာလုပ်လဲအစိုးရတယ် တီထောင်ဖန်ဆင်းတယ်ကမ္ဘာကြီးကိုစတင်တီထောင်ဖန်ဆင်းတာဘယ်သူလဲဗြဟ္မာဖန်ဆင်းတဲ့ပုဂ္ဂိုလ်ကဖန်ဆင်းပြီးတော့အဲ့ဒီကမ္ဘာကြီးဘယ်သူစောင့်ရှောက်မလဲတဲ့စောင့်ရှောက်တဲ့ပုဂ္ဂိုလ်လိုသေးတယ်ခရီးတားကိုရပြီမိန်တိန်းနာလိုသေးတယ်စောင့်ရှောက်မဲ့ပုဂ္ဂိုလ်လိုသေးတယ်ဆိုတော့သူတို့ရှာကြတယ်ရှာကြတယ်အဲ့ဒီမှာဘယ်သူသွားတွေ့တယ်လဲဆိုတော့ဗစ်နုခေါ်တဲ
Yamajiga, me, Nabazin Bibi. Men song shout Biros, Bishnuga, Kabayigo, song shout out. Duba Mintina. And the Kavi Gaba Ludari. Yamaji, a chinsin de go, Machinja Rabu, Yamajigo, Mayo de Jarab, Gaba Pansene, Yamago, Mayo de Jarabu, Malaysia Jarabu. Gaba Pansene, Bjama Pansen, Shin, Kriyidango, Mayon Nobu, so did the Nija, Gavaji, Bechene Sile. Yes, he met a shiny yard. Edo Alulu Bjamalazo Sura, Maho Hude, Chete Bogo, the Yau Shaome. Chete Bogo got Ausonga, Namado Shiva, Duga, Chetama, Destraya, Duga, Chetu. Did not be my Jodo, Shiva, Gogoya. Ten things on Shabu, Luade, Adwaja, Shiva, Bishnogo, Gogoya, Pansimbu, and Adwajaro, Biamago, Gogoya, Hota, Mahota, Akonso, Bonido, Bama, Weben, Jim, Mapu, Babu, the Bawa, a dang, Druye, so dang, Bonido, Dembianida. Hindu Waraye, Mujin, the Boha, Erab. Mega Sadale, Indu, Mihuanga, Sad. Indu Miwanga Indu Lumulu Soyama Han Dalong Shiga Abutelo Hindu Lumyu Dru Di Tongne Warago Hindu Wara Pale Meyen Panzen Dugo Biama Tare Sang Shao Dugo Bishnulu Tare Pesire Kaban Pshite Bogo Gura Shiva Talide Di Bogo Yidong Yago Beluma Mako Gueluto Mapshipu Eda, Jerena, Dumba, so be the Drugo, Guejara, Dago, Tree, Muni, Adi, Devata. Indiwara de Lulare. Eda, Badusa, Gedele, Sare, Lusha, Mayabu, Diwara, Didenshi, Niragaro, Tenshara.
ဘယ်တကရေကစကားတယ်တကရေရှာလို့မရဘူးဒီဝါဒဒီကနေ့ရှိတာတော့အမှန်ပါပဲအဲ့ဒီဝါဒရဲ့နောက်မှာဘုန်းကြီးတို့အမြတ်ဗုဒ္ဓရဲ့ဝါဒပေါ်လာပါတယ်နောက်ပိုင်းပေါ်တဲ့ဝါဒတွေအတကလေးထားခုအစောဆုံးဖြစ်တဲ့ဟိန္ဒူဝါဒရဲ့သဘောကိုဘုန်းကြီးတို့ပြိဿရကြပြီနော်နားလဲကြပါပြီဒါတဲ့တိုးချက်ရှာမလို့ပဲနဲ့နားလဲကြပါပြီ ไอ้สีนั้นน่ะดีเปญมาเบชโนชีวะมาบอกันอ่ะภาริกูกวยแก่ตะเลลุโซบี้တော့ဘုန်းကြီးတို့ပရိသတ်စဉ်းစားရင်စဉ်းစားခွင့်ရှိတယ်เนาะစဉ်းစားမယ်ဆိုရင်စဉ်းစားခွင့်ရှိပါတယ်စဉ်းစားခွင့်ရှိတော့မနေ့ကဘုန်းကြီးတို့ပြောထားတယ်ဘဟုံဝေတရဏံယန္တိပပတ္တာနိဝနာနိစာအာရမရုခ္ခစေတယာနိ มนุษย์ตาบยติสิตาเอกิฏฐัตตะทุฏฐัมมะญะพุทธะกะเอกิฏฐัตตะปโรหิจีอะมิ่งดอมุติสกาဖြစ်ပါဘဟောဝေတရဏံယန္တိပပတ္တာနိဝနာနိစာอารามรุขะสีตยานิมนุษย์ตาบยติสิตา ဘေးအန္တရအမျိုးမျိုးတို့ဖြင့်ချင်းချောက်ခံကြရကုန်သောတတ္တဝါများစွာတို့သည်ကိုးကွယ်ရာအမျိုးမျိုးရှာကြတယ်ဒါမနေ့ကပြောတဲ့စကားနဲ့ထပ်တယ်ဘေးအန္တရအမျိုးမျိုးတို့ဖြင့်ချင်းချောက်ခံရသောတတ္တဝါတို့သည်ပါပါလေကိုးကွယ်ရာအမျိုးမျိုးကိုရှာကြတယ်ဘာတွေကိုးကွယ်တယ်လဲတော့တော့ ဘေဘေနေလာနက်ခဥယင်ပြီးတော့စီတီဇီရီအကြောင်းမလေးကရှင်းပြပြီးပြီနော်ဇီရီအကြောင်းရှင်းပြပြီးပါဘုဒ္ဓမပေါ်ခင်ကဇီရီဆိုတာဘာတွေပါလဲနတ်ကုန်းနေနတ်ကုန်းကိုနတ်ကုန်းအတိုင်းကိုးကွယ်ခြင်း အသိဉာဏ်ကြီးကြီးတဲ့လူသားတွေလက်ခံခြင်းမှလက်ခံလိုက်မယ်အဲ့ဒီတော့နတ်ကုန်းကိုဘယ်လိုလုပ်ရဇေရီလို့သမုတ်ပြီးတော့ကိုးကွယ်ကြစို့ဒါဘာသာရေးနည်းနည်းရင့်ကျက်လာတဲ့အပိုင်းသိပ္ပိညိဒီတန်းရှိခိုးနေတော့ဉာဏ်ကြီးကြီးတဲ့လူကသိရှင်မခိုးခြင်းဘူး